ထထဟူစိန်လည်းပဲနောက်ဆုံးမှလက်နဲ့တိုက်ကြီးဖွင့်ပြီးတော့အကုန်လုံးလက်နဲ့တွေဝေရောတာပဲအဲ့လိုပဲကရေဗီလည်းအဲ့လိုပဲသူယုံတဲ့လူနောက်ဆုံးလက်နဲ့တွေကိုဖွင့်ပေးတာပေါ့အခုလည်းပဲစစ်ဘိုလ်လူတွေတည်းနောက်တစ်ခါစစ်မှုဒါဟောင်းနေအဲ့ဒီလိုလူတွေကိုလက်နဲ့တွေထုတ်ပေးမှာကိုယ့်ကိုကာကွယ်ဖို့ဆိုတဲ့အကြောင်းပြချက်နဲ့သူများကိုတိုက်ခိုက်ဖို့လို့တို့ပါအဲ့စားတဲ့မှာတစ်ခါလဲပါတယ်ကျွန်တော်ပါမိတဲ့ကိုင်ဆောင်တဲ့လူတွေတိုင်းစင်းတဲ့လူတွေကိုတို့အဲ့လိုရှိရင်တဲ့ဒီပြည်သူစစ်တီနဲ့ခေါင်းဆောင်တွေဖြစ်ဝင်ရောက်ဥပုံတိုက်ခိုက်ပေးရမယ်လို့အစာပိုက်တစ်ပိုက်ပါတယ်ဒီမင်းကင်းမောင်မြင့်တို့ဘူးလက်လက်ဆွေတို့ကပြောတဲ့စကားရှိတယ်ကာကွယ်ပေးနိုင်ရင်ပေးတယ်မပကာကွယ်မပေးနိုင်ရင်လက်နဲ့ထုတ်ပေးလို့သူအစိုးရကြီးတယ်သူပြောတာဗျာနော်အဲ့တော့သူတို့ပြောသလိုပြူစောတီတွေတော့ထုတ်ပေးတယ်ပြူစောတီတွေပေးတယ်အဲ့တော့သက်တည်းတော့အညံ့စားတွေပေးတာပေါ့ဗျာမောင်မြင့်ရဲ့မင်းကင်းတို့ဘူးလက်လက်ဆွေရဲ့ရောဖြီလင်ကန်ကောပလဲမှာဘာဖြစ်နေရလားကြည့်တော့ဗျာအဲ့တော့ရေတက်ကတော့လက်ချက်ပဲကျွန်တော်မြင်တယ်တစ်ကသူတို့ကသူတို့ကာကွယ်ရေးဆိုပြီးစိတ်တက်မြင့်ပေးတာပေါ့ဗျာဒါတကူကတော့ကိုယ့်ကိုကာကွယ်ရေးစီရင်နေပြီးတော့ဒါတနက်ရှိနေပြီဆိုတော့တာ PDF တွေမင်းတို့တက်ချင်တဲ့ဒီမိုကရေစီကမကောင်းဆောင်တွေဘာတွေညာတွေတက်မကြိုက်တဲ့လူတက်နော်အဲအဲ့လိုလူသက်လိုင်စင်မှာပေးလိုက်တာဒီတနက်ကိုပါမစ်ကလိုင်စင်ရဲ့နှမျိုးနဲ့ထုတ်ပေးလိုက်တာပြီးပါမစ်ကစစ်ဆိုးရကလက်နဲ့တိုက်ကနေထုတ်ပေးမှာစက်တနက်အထိပါပါတယ်အဲ့ဒီမှာပေးကြည့်မယ်နောက်တစ်ခုကလိုင်စင်ကတော့ခုပါသာကိုဝဲကန်ရမှာဟိုးလုံးကခက်တယ်ပြောတာပေါ့ဗျာအခုကျတော့မသိဘူးဝဲကဘယ်သွားဝယ်မလဲဗျာကဲဝယ်ဒါလည်းဟိုရှိပြောတော့တိတ်တော့မလွယ်ပါဘူးဒိုင်းစင်ကကိုယ်တနကိုဝယ်ကြင်ရတာဟုတ်ဗျာဒိုင်းစင်ဆိုတာဒီမိုကရေစီခေတ်မှာလိုင်စင်နဲ့တနထုတ်ပေးတဲ့ဥစ္စာလုံးတင်တော်တယ်ပဲစစ်အာဏာရှင်ခေတ်မှာလူသက်ဓမြအစိုးရတဲ့မှာထုတ်ပေးတာလက်လက်တွေမတူတော်တွေလက်ထဲကိုယောက်သွားပြီးတော့တရားဥပဒေစိုးမိုးကြီးကပိုးဆိုးသွားမယ်မိုင်းနက်ဖြစ်သွားပြီလို့ကျွန်တော်ကအဲဒီလိုတော့မြင်နေပေါ့ဗျာအနာတေးစကောင်စီကလက်ရှိတိုင်းပြည်ကိုသူတို့တိဆောက်လို့မရတော့ဘူးဥထုတ်လို့လည်းမရတော့ဘူးဆိုတော့သူတို့ကောင်းကောင်းသိသွားပြီပေါ့နော်အဲတနေ့နဲ့မရတော့သူတို့6လတက်တန်းတိုးတယ်အဲနောက်ပြီးတော့နောက်6လတစ်ခါတိုးတယ်အခုတစ်ခါ6လထပ်ပြီးတော့တက်တန်းတိုးတယ်အဲတော့တက်တန်းနေတာတိုးနေတာဘာမှတော့ထူးရမလာဘူးပေါ့လေအဲတော့သူတို့အခြေအနေကတော့ကြာလေဆိုးလေပဲအဲဒါကိုလည်းသူတို့ကောင်းကောင်းသဘောပေါက်သွားပြီအဲ့ဒီတော့မစားတဲ့အမဲသူတို့တဲနဲ့ပတ်တော့မယ်တနိုင်ငံလုံးကလက်နက်အားကိုးနဲ့လှုပ်ကြတော့ဥပဒေမဲ့ပဲသူတို့လူငါတမင်းဒီလိုတွေဖြစ်အောင်သူတို့ဖန်တီးပြီးတော့လှုပ်တာပေါ့နော်ဒါကြောင့်မလို့ပဲလက်နက်ကင်ဆောင်ကိုဥတီကိုသူတို့အသုံးချပြီးတော့တိုင်းပြည်ဖေဖျက်ဖြစ်အောင်လုပ်နေတဲ့သဘောပဲဗျပထမဆုံးကျွန်တော်မြင်တာကတော့တိုင်းပြည်ကိုမထိန်းနိုင်တော့ဘူးဆိုတာကိုဖော်ပြနေတယ်လို့ကျွန်တော်မြင်တယ်နောက်ဒုတိယတစ်ချက်ကတော့ဒါသူတို့နဲ့ချမ်းဖို့ကလူတွေကိုလုံခြုံရေးပေးဖို့အတွက်ကိုဒီဥပဒေကိုပြဋ္ဌာန်းတယ်လို့ကျွန်တော်မြင်ပါတယ်အခုသူတည်င်းအရဆိုရင်တော့ဒီနော် uniform chip တွေအတွက်လုံခြုံရေးကဒီနေ့သူတို့ကိုယ်တိုင်ကတာဝန်ယူပေးနိုင်တော့ဖြစ်တယ်အဲ့အခါကျတော့သူတို့ကိုယ့်ကိုယ်ကိုယ်ကိုကာကွယ်နိုင်အောင်ဆိုပြီးတော့သူတို့အတွက်ကိုယူဆပြီးတော့လုပ်တယ်လို့ကျွန်တော်မြင်တယ်အဲ့ဒီမှာသူရေးထားတဲ့ဟာကိုကျွန်တော်ကြည့်တဲ့အခါကျတော့လုံခြုံရေးအတွက်လိုအပ်တယ်ဆိုတဲ့အထောက်အထားပေါ့ဗျာအဲ့ဒါကိုပြရမယ်လို့ပြောတယ်။ဟိုတာမန်လူတွေတော့မပါဘူးဗျ။เนาะသူတို့အချင်းချင်းသူတို့လွန်ကျင်ယူမပေးနိုင်တဲ့အတွက်ကိုလက်နက်ကန်ဆောင်ွက်ပေးလိုက်တယ်လို့လည်းကျွန်တော်ကနားလဲတယ်။အခုကြည့်ကျွန်တော်တို့တိုင်းပြည်မှာဟုတ်လားတာမန်ကြည့်သူတွေတော့ဘယ်လိုလွန်ကျင်ရှိလဲ။ဘယ်သူမှလွန်ကျင်မှုမရှိတော့ဘူး။လွန်ကျင်မှုပေးရမယ့်ချက်တက်ကိုယ်တိုင်ကကြည့်သူတွေကိုတတ်နေတဲ့အတွက်ကျွန်တော်တို့တိုင်းပြည်မှာလွန်ကျင်မှုဆိုတာမရှိတော့ဘူး။တာမန်လူတယောက်ကလက်နက်ကန်ခြင်းပါတယ်။သူတက်လွန်ကျင်မှုမရှိပါဘူးလို့ရှောက်ထားရင်ရမလား။ကျွန်တော်ထင်တယ်မရနိုင်ဘူး။ဒါသူတို့အချင်းချင်းကောက်ွယ်ဖို့အတွက်လုပ်တဲ့ဥပဒေတစ်ခုလိုပဲကျွန်တော်နားလဲတယ်။ရန်ကုန်မြို့ဝင်းကျင်မှာဟလာပောက်ကွဲမှုတွေတစားတစားပို့ပြီးတော့ဟိုများလာတယ်။အဲစကမ်းတိုင်းမှာဆိုရင်အခြေအနေတွေပိုဆိုးလာတယ်။ပြီးခဲ့တဲ့ရက်ကပဲကျွန်တော်တို့ဒီပြည်သူ့ကောက်ွယ်တပ်ပေါ့နော် PDF တွေကဒီချင်းနေမြစ်ပေါ်မှာပဲသူတို့စစ်ရေးအရေးရင်ဒီစင်းကိုကျွန်တော်တိမ့်ပတ်နိုင်တယ်။အဲဒီမှာ fee paper 3000ကျော်ရတယ်။အဲ့တော့ရှေ့မှာတော့ကျွန်တော်ထင်တယ်ပို့ပြီးတော့ဟိုစိုက်ပွဲတွေပို့ပြီးပြင်ထန်လာတယ်။အဲဒီစိုက်ပွဲတွေက
new ပေါ်မှာကျွန်တော်ထင်တယ်ပို့ပြီးတော့ပြင်ဆင်လာနိုင်လို့မြင်တယ်ဒါဆိုသူတို့ကအဲ့ဒီအတွက်ကိုချိုးတင်ပြင်ဆင်မှုလို့ကျွန်တော်ကနားလည်ပါတယ်သူမှာကနိုင်ငံရေးရွယ်ချက်ရှိတယ်စနစ်တကျအကွက်ချပြီးတော့ထုတ်ပြန်ပြညာချက်ပဲဗျာ။နည်းပယ်အသီးသီးမှသူကအရှုံးကြီးရှုံးနေတာဗျာ။သူကရှုံးနေတဲ့အခါကျတော့မဆားတဲ့အမဲတင်းနဲ့ပတ်မယ်ဆိုတဲ့ရေချက်တစ်ခုလည်းရှိတယ်။နောက်တော့ဒါကြီးကတော့တကယ်တကယ်ထောင်ချောက်ပေါ့နော်။နံပါတ်၁တစ်ချေအခုလိုအခြေအနေမျိုးမှာတရားဥပဒေစိုးမိုးရေးစိတ်တုံးနေတယ်ဗျာ။ဥပဒေတော့ဝင်လှုပ်ရှားမှုမရှိဘူးဗျာ။စည်ရေးပြင်းမာနေတဲ့အချိန်ဗျာ။အပြစ်ပကအချိန်မြင့်တက်နေတဲ့အချိန်ပေါ့နော်။ကျပွဲတွေပြင်းထန်နေတဲ့အချိန်ပေါ့နော်အဲနောက်တစ်ခုကလက်လက်နဲ့ချိန်ချောက်လူရဲမှုတွေနော်အကြမ်းဖက်မှုတွေပေါ့နော်အဲ့ဒါတွေအားလုံးကတော့အဲစိတ်ကောင်းချိန်ပြီးတော့ခွေးသားရောင်းနေတဲ့အဲဒီပညာချက်မျိုးတွေထုတ်ပြန်ချက်တွေကတော့အဲဒီအစိုးရအကြမ်းဖက်စစ်တပ်ကတော့ဒီပုံမှန်လုပ်နေတဲ့အလုပ်တွေပေါ့နော်တပ်သားတစ်စုဆောင်မှုတွေတော်တော်ခက်လာတယ်အဲနောက်တစ်ခုကသူတို့ရဲ့အလူတော်ကြီးတွေပေါ့နော်သူတို့ရဲ့နောင်မီးဆွဲတွေလက်ကင်ဒုတ်တွေအတွက်ကိုတရားဝင်မှုရှိအောင်เนาะဒါတရားဝင်မှုဖြစ်အောင်တော့အဲ license ထုတ်ပေးတယ်သူတို့ permit ထုတ်ပေးတယ်ဆိုတော့အဲ့ဒါတွေအားလုံးဒီပြည်သူလူထုအကျိုးစီးပွားအတွက်တစုံတရာစဉ်းစားပြီးတော့လုပ်ချင်းမဟုတ်ဘူးတိုင်းပြည်အတွက်လည်းမဟုတ်ဘူးသူတို့စစ်အာဏာတည်ရန်ခံရရေးပြည်သူစီအတွက်ရှေဖို့အတွက်ကိုစစ်ပောင်ကျဲဖို့အတွက်ကိုဒါလည်းเนาะသူတို့ထုတ်ပြန်ကြေညာခြင်းဖြစ်တယ်ကြာလာတာနဲ့အမျှပေါ့ဗျာတော်များများနေရာတွေသူတို့ထိန်းချုပ်ဖို့ခတ်သွားတယ်ဗျာအခုသူတို့ပထမပိုင်းမှာ30ခုနှစ်မျိုးနဲ့ပြင်ရတယ်ပေါ့ဗျာမာရှယ်လော့ထုတ်ပြီမာရှယ်လော့ထုတ်ပြီးတဲ့အပြင်သူတို့ဘာထပ်လုပ်လဲဆိုတော့ညပထွက်ရအမေတဲ့သူတို့တပ်ဖွဲ့တွေကိုနိုင်ကဘယ်ပြောင်းလာတယ်ဗျာတပ်ပြေးတာတွေများလာတယ်အမိတ်မနာခံမှုတွေများလာတယ်ရဲမာရောတပ်မာရောဖိအားသီးတွေကအများများလာတယ်ဘယ်တော့မများလာလဲဆိုရင်အကုန်လုံးကတော့အရာရှိငယ်တွေနဲ့အကြက်တသားပေါ့အခုကအရာရှိကြီးတွေပါပါလာတဲ့ပုံစံမျိုးတွေဖြစ်လာတဲ့အခါကျတော့သူထိမနိုင်သိမရဖြစ်လာတယ်ပေါ့ဒီစိုးကြီးကျဲ့သူပေါ့ဗျာနော်တွေးတောက်ကျဲ့သူပေါ့ဗျာဆွရဲကျဲ့သူပေါ့ဗျာအဲ့ဒါမျိုးသူကပြန်ပြီးတော့စူးစီးလာတယ်လောက်ပြန်တက်ဖြတ်မှုတွေညောင်များစွာပေါ်ပေါက်လာမယ်တွေးကြောင်ဆင်းမှုတွေပေါ်ပေါက်လာမယ်တန်းကြီးကကြံဆုံးနိုင်ရင်ဖြစ်နေတယ်ဗျာဒီလူရတာတွေဓမြတိုက်တာတွေချင်းချောက်တာတွေဟုတ်ပြီလားလောက်ပြန်တက်ဖြတ်တာတွေညောင်များစွာကိုသူတို့အဲ့ဒါကကျွလုံလာမှာဖြစ်တယ်ဒီကြတာကလောက်ပြန်တက်ဖြတ်မှုတွေအရှင်ုံမြင့်လာနေစရာအကြောင်းရှိတယ်တွေးကြောင်ဆင်းမယ်နော်အနေထားမျိုးတွေကိုတမင်ရဲ့ချက်ရှိရှိနဲ့လောက်ကျန်ဖန်တီးတယ်လို့ပဲကျွန်တော်ကဒီလိုပဲရှိနေစုံတော့သမားလေးလို့အဲရက်ွက်အုပ်ချုပ်ရေးမှုတွေစစ်တပ်ပင်စင်စားတွေဒီပြည်ထိုင်ဖြိုးပါတီဝင်တွေအသက်ခံနေရတော့ကိုယ့်ကိုယ်ကိုကာဝယ်ဖို့အတွက်လက်နဲ့ကင်ဆောင်ဖို့သူတို့တောင်းဆိုနေတာကြာပြီဗျအဲအဲ့ဒါကြောင့်မလို့အဲ့ဒါကိုခွင့်ပြုနိုင်ဖို့အတွက်မင်းညွန်ကြားချက်ထုတ်ပြန်တယ်လို့အဲ့လိုပဲယူဆရပါတယ်အဲ့ဒီအောက်မှာသူတို့ဒီတက်ဆိုင်ရာကခွင့်ပြုတဲ့သူက license နဲ့ကင်ဆောင်နိုင်မှာဖြစ်တယ်လို့နတ်ဆကကလိုအပ်လို့လက်နဲ့တက်ဆင်ပေးမဲ့အခွင့်အရေးကြတော့အဲသူတို့လက်နဲ့ကိုပဲအစိုးရလက်နဲ့ကိုပဲပါမင်းနဲ့ကင်ဆောင်ဝင်ပြုမယ်လို့အဲ့လိုတွေ့ပါတယ်သူတို့ဘက်ကကြည့်မယ်ဆိုရင်တော့ကိုခုခံကာဝယ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်တော့အဲသူတို့ဘက်ကတော့ကျေနပ်မှာပေါ့နော်တိဖို့တခုဟာကိုကနေပြီးတော့စပြောအဲ့ဒါလိုကျူးလွန်လို့တော့မရဘူးခုခံကာဝယ်လို့ပဲရတယ်ဒါကြောင့်မလို့ကိုကအထင်နဲ့ပေါ့နော်အထင်နဲ့စတင်ပြီးတော့အဲဒီတိုက်ခိုက်တာပြစ်ခတ်တာမျိုးတော့လုပ်လို့မရဘူးပေါ့နော်ဒီဟာကသူတို့ဆေးအတွက်ပုံမှန်လေးနေမလားပေါ့ဘာလို့လဲဆိုတော့ license နဲ့လက်နဲ့ကင်ဆောင်နေဆိုတာပြီးလို့ရှိရင်ကိုပဲအဲ့ဒါကအန်ဒီရတခုဖြစ်တယ်တနာလိုချင်တဲ့အတွက်ကြောင့်မလို့အတက်ပြက်ခံရတာမျိုးပေါ့နော်အဲအဲ့ဒါလိုဖြစ်နိုင်တယ်သူတို့ကယုံကြည်တယ်လို့ယူဆတဲ့လူကိုပဲသူတို့ပေးမှာပေါ့ဗျာနော်အချင်းချင်းတော့တင်ရမယ်အချင်းချင်းတင်ရမယ်အခါကျတော့အောက်ကနေပြီးတော့သူတို့တတ်မှတ်ထားတဲ့အဲစီကံချက်နဲ့ညီတဲ့လူပေါ့နော်ကအပြင်ဒီလူတွေကတကယ်လို့အရေးအကြောင်းဟဲ့ဆိုသူတို့ကလိုတယ်ဆိုလို့ရှိရင်သူတို့ကအာဒီဆင့်ခေါ်တဲ့အခါတာဝန်ထမ်းဆောင်နိုင်ရမယ်လို့အဲ့လိုရေးထားတယ်တကယ်လို့ဟိုညှင်းထန်တယ်ဆိုရင်တို့ကပြန်သိမ်းမှာ